Okay ဒါဆိုရင်ကိုတို့ Google Classroom ကနေပြီးတော့ source file နဲ့ question paper နှစ်ခုကို download ဆွဲလိုက်ပြီဟုတ်ပြီနော်ဒါဆိုကိုတို့ဘာလုပ်ကြမလဲဆိုတော့ကိုတို့ကဒီ zip file ကိုရေးဆုံး cp ရမယ် regular ထောက်ပြီးရင် extract here ဒါမှမဟုတ် extract all ဆိုတာနေလိုက်ဟုတ်ပြီနော် Okay ကိုက desktop ပေါ်မှာ cp လိုက်မယ် Okay ဟုတ်ပြီနော်ဒါဆိုတွေ့ရတဲ့အတိုင်းပဲ source file ဆိုပြီးတော့ဒီမှာအသစ်တစ်ခုထွက်လာပြီဒီ Mac OS X ဆိုတော့သုံးစရာမလိုเนาะအဲ့ဒါထားလိုက်အဲ့ဒါကိုဖြတ်လိုက်မယ် Okay ဟုတ်ပြီဒါဆိုလို့ရှိရင်ဒီမှာကိုတို့က source file ဆိုတာလေးကိုတို့ရသွားပြီဟုတ်ပြီเนาะဒါဆိုကိုတို့စလုပ်မယ်ဆို source file သုံးပြီးတော့စလုပ်ရတော့မယ် Okay ဒီမှာ source file လေးရှိတယ်ဒီမှာကိုတော့ question paper ရှိမယ်ဟုတ်ပြီเนาะ Okay You're going to perform some clerical tasks for the Tawara University တဲ့တော့ task 1ကဘာလဲဆိုတော့ evidence document လို့ evidence document တော့လက်ပြပါမဆိုလောရတဲ့ပုံစံချင်းတူတူပဲဟုတ်ပြီနော် evidence ကိုဖွင့်လိုက်မယ်အခုတော့ဘာလုပ်ကြမလဲပြင်ကြည့်ရအောင်နော်ဘာလုပ်ကြမလဲ make sure that your name စံတမ်းမှာခင်းနေမှာ where appear on every page of this document ပြီးလို့ရှိရင်ကိုတို့ကဒီကောင် J218 evidence ပြီးတော့ကိုတို့က connect နေမှာနဲ့ဘာလုပ်ပြရမလဲ save မှတ်ပြရမယ်ဟုတ်ပြီနော်Okay တော့ကိုတို့ဘာလုပ်မလဲဆိုတော့ကို header ထည့်မယ် header ထည့်တယ်ရကြဟို footer ထည့်တယ်ရကြထည့်လို့ရတယ်เนาะဒါကိုနာမည်ထည့်လိုက်မယ်ပြီးတော့ center နံပါတ်ထည့်လိုက်မယ် center နံပါတ်ကြထည့်လို့ရတယ်เนาะပြီးတော့ connect နံပါတ်ကိုထည့်လိုက်မယ်ပြီးလို့ရှိရင်ကိုဘာလုပ်မလဲဒီ file ကို save လုပ်မယ်เนาะဆိုတော့ကိုတို့ zip ထားတဲ့ folder လေးပဲသွားပြီးပြန်ထည့်ပဲနာမည်ဘယ်လိုပေးမလဲဆိုတော့ဒီ J218 evidence နောက်မှာအခုရဲ့ candidate နံပါတ်ကိုထည့်လိုက်မယ်ပြီးလို့ရှိရင် RDF ကို word ပြပြောင်းပေးမယ်ဟုတ်ပြီနော်ပြီးရင် save မှတ်လိုက် Okay ဒါဆိုရင်ဒါအခုလို့ပြီးသွားပြီ Okay နောက်တစ်ခုအားကြည့်ကြည့်အောင် Task 2 document you're going to edit a report the university uses a corporate house sign for all their documents progress styles must be created and applied as instructed Okay Open the file J218 employee.rdf. Right now. Okay. The page set is set to A4 landscape orientation with margin of 2 cm. Okay. The picture of A4 pin orientation landscape pin margin of 2 cm. How we know? Do not make any changes to this setting. Could copy of Mapiang bin to Dora. We know. Touch your John Lashi, boy Piang. တောင်းပြောင်းတာတော့ဒီ page layout တွေကအကုန်လုံးမှားကုန်တယ်မြေကဘာပြောတာလဲဘာတစ်ခုမှကောင်းမပြောင်းတယ်လို့ပြောတာ layout ကိုဘာမှမပြောင်းတယ်လို့ပြောတာဟုတ်ပြီနော်ပြီးရင်ဘာဆက်လုပ်ခိုင်းလဲဆိုတော့ save the document in your work area with the finding report make sure it is saved in the format of the software you're using ဟုတ်ပြီနော်အခု report ဆိုပြီးနာမည်ပြောင်းပေးရမယ်ပြီးလို့ရှိရင်အဲ့ဒါကိုကိုတို့က save မှတ်ထားရဲဆိုတော့ဘာလုပ်ပေးရမလဲ evidence ရိုက်ပေးရမယ် Okay ကိုတို့ဘာလုပ်မလဲ file save as ဟုတ်ပြီနော်Okay report ဆိုပြီးတော့နာမည်ပြောင်းမယ်ဒီကောင်းလေးကိုကိုတို့ဆင့်မှတ်ပေးမယ်ဟုတ်နော် Okay ပြီးတော့ချင်းကိုတို့ evidence 1တို့အဲ့ဒါကိုကိုတို့ screenshot ရိုက်ပေးရမယ်ဟုတ်ပြီနော်အဲ့တော့ကိုတို့ဘာလုပ်ပေးရမလဲဆိုတော့ကိုတို့ကဒီတစ်ခုလုံးကို screenshot ရိုက်ပြလို့ရတယ်ဒါပေမဲ့ပိုကောင်းတာကတော့ဒီလိုရိုက်ပြလဲရတယ် property ကိုနှိပ်ပြီးတော့ဒီကနေရိုက်ပြလဲရတယ်ဟုတ်ပြီနော်ကျန်တဲ့ပုံစံရိုက်ပြလို့ရတယ်ဒါရိုက်ပြလဲရတယ်ဒါကိုဒီကောင်ရိုက်ပြလဲရတယ်ရိုက်ပြလို့ပြီးလို့ချင်းဘာလုပ်မလဲဒီအောက်မှာသွားပြီးတော့အဲ့ဒီ screenshot လေးကိုကိုတို့ကထည့်ပေးလိုက်အောင်ပဲအခုကတော့ဒီမှာဒီ video မှာတော့ screenshot လေးမရိုက်ပြတော့ဘူးเนาะ Okay အဲ့ဒါပြီးတော့ဘာသာလုပ်ခိုင်းလဲဆိုတော့ကိုတို့ header မှာ automated page number left align automated file size in kilobytes right align ဟုတ်ပြီเนาะ page number ကို header မှာကွာ page number ကိုဘယ်ဘက်ချက်မှာထည့်ခိုင်းလဲfile size ကိုညာဘက်ချက်မှာထည့်ခိုင်းတယ်Okay ကြည့်ကြအောင် header ဆိုတော့ကိုကဘာလုပ်မလဲအစကိုသွား header သူကဘယ်ဘက်နဲ့ညာဘက်လို့ပြောထားတဲ့အတွက်ကြောင့်မို့ကိုတို့ကဒီ zero blank ကိုမသုံးဘူးဟုတ်ပြီနော် 3 column အောင်သုံးမယ် Okay ဘယ်ဘက်ချက်မှာကိုတို့ဗာထည့်ခိုင်းလိုက် page number ထည့်မယ်အဲ့ဒီကောင်လေးကို select မှတ်လိုက် page number ကိုနှိပ်လိုက်ပြီးလို့ရှိရင်ကိုတို့က current position ဆိုတာကိုနှိပ်မယ်ဟုတ်ပြီနော် current position page number ဒီလေဘာမှမထည့်ခိုင်းတဲ့အတွက်ကြောင့်မို့ကိုကဒါကိုဖြတ်လိုက်မယ် ပြ
ပြီးညာဘက်ချမ်းမှာဗာထည့်ခိုင်းရဲဆိုတော့ file size ထည့်ခိုင်းတာလေ file size ကို kilobytes အနေနဲ့ထည့်ခိုင်းတာဟုတ်ပြီနော်အဲ့ဒါကကိုဘယ်မှာရှိမလဲဆိုဒီမှာမရှိဘူးဘယ်မှာရှာမလဲဆို quick path ဆိုတာမှာရှာမယ်ဟုတ်ပြီနော်အကိုပြောထားဘူးလေ date တို့ဟို file path တို့ file name တို့ကအကိုတင်ထားတဲ့ထဲမှာမပါတဲ့ဟာဆိုလို့ရှိရင်ဘယ်မှာရှိလဲ quick path တွေမှာရှိတယ်ဟုတ်ပြီနော် quick path တွေကိုဝင်လိုက်ပြီးလို့ရှိရင်ကိုက feed တွေကိုသွားပေးရတယ်ပြီးတော့မှာ file size ဆိုတော့ file size လို့ထင်တဲ့ဟာလည်းရှာကြည့်လိုက်ပေါ့ date တွေပါရှိရဲ document property ဟုတ်လိုက်လားမဟုတ်တော့ file name နဲ့ဖြစ်နိုင်လားမဟုတ်ဘူးဗာမေးတာလေ file size မေးတဲ့အတွက် file size ကိုနှိမ့်လိုက်မယ်ဟုတ်ပြီနော် file size ပြီးတော့ဒီမှာ field option သွားရှိရယ် file size kilobyte file size megabyte မေကွန်းကဘာပြောတာလဲ file size kilobyte ဆိုပြောတာရယ်အဲ့ဒီကောင်လေးကိုနှိမ့်မယ်ဟုတ်ပြီနော်ရော okay နှိမ့်ပြီလိုက်ဒီလိုထွက်လာပြီဟုတ်ပြီနော်ဒါဆိုကိုက header ပြီးသွားပြီ okay header မှာပြီးတော့ကိုဘာလုပ်မလဲဆိုတော့ place your name cell number and create number right align the footer မှာကိုကဒီညာဘက်ချက်မှာ right align ညာဘက်ချက်မှာကိုက number cell number create number ထည့်ခိုင်းဟုတ်ပြီနော်ညာဘက်ချက်မှာတခြားနေရာမှာထည့်လို့ရှိရင်အမှတ်ရမလားအမှတ်လုံးဝမရဘူးဟုတ်ပြီနော် okay တော့ကို footer သွားခြင်းတဲ့အတွက်ကြောင့်မလို့ insert footer 3 column ယူမယ်ဒီမှာထည့်ဟာနော်ဒီမှာထည့်ကြလို့လားမလို့ဖြတ်လိုက်မယ်ဒီမှာထည့်ကြလို့လားမလို့ဖြတ်လိုက်မယ်ဟုတ်ပြီနော်ကိုကဒီမှာထည့်မယ်ဒီဘက်ချမ်းမှာထည့်မယ်ခုနကပဲထည့်လိုက်မယ်နော်ပြီးရင်စနနမဒီနော်ဒါဆိုရင်ပြီးသွားပြီ okay make sure that all the alignments match the page margin no other text is included in the header and footer area header and footer are displayed on all pages ဟုတ်ပြီနော် alignment က match the page margin alignment ဆိုတာဒီအကောင့်လေးကိုပြောတာဒီ align ဆိုတာဘယ်လိုပြောရမလဲဟွာအခုဆိုရင်ကွာအခုကဒီ page number ဘာလုပ်တာလဲ left line လုပ်တာဟုတ်တယ်မလား left line ကဘာဖြစ်နေလဲ margin နဲ့ query ဖြစ်နေတာဒါ margin ကိုမကြော်ပါဘူးနောက်လည်းမကြမနေဘူးဟုတ်ပြီနော်ဒီမှာဆိုလဲကြည့်ကြည့်လိုက်ဒီညာဘက်ချင်းက margin နဲ့ဘာဖြစ်လဲ query ပဲဟုတ်တယ်မလားဟုတ်နော်ဒီမှာ query ပဲကြော်လဲကြော်မနေဘူးနောက်လည်းတောက်ပြရနေဘူးအဲ့ဒါပြောတာနောက်ပြီးတော့ကိုက header တွေ footer တွေမှာရောတခြား text တွေပါသေးလားမပါဘူးဟုတ်ပြီနော်သူထည့်ခိုင်းတာ high text တွေပဲပါတယ် so basically ဒီကောင်ဘာလုပ်ခိုင်းတာလဲဆိုတော့ကွာမင်းလုပ်တဲ့ဒီရှင်းမှာ header footer ထည့်သွားမှန်းလားမှားရလားအဲ့ဒါကိုပြန်စစ်ခိုင်းတာပဲဟုတ်ပြီနော် okay ဟုတ်ပြီဒီမှာကိုတို့ဘာလုပ်ရမလဲဆိုတော့ကိုတို့ကhouse style တွေထည့်ရမယ်နော် style တွေလောက်ရတော့မယ် okay style တွေလောက်ရမယ်ဆိုတော့ကိုတို့သေးလိုက်မယ်နော် mouse style တွေကိုထည့်လိုက်မယ်ပထမဆုံးတစ်ခုကဘာလဲ gr တိုက်တယ် gr pi t လေးတိုက်တယ် gr တိုက်တယ်ဟုတ်ပြီနော် font style series ဆိုတော့ times လို့မယ် double times ဟုတ်ပြီနော်တချို့တွေကပြောင်းပြန်ဖြစ်သွားတာရှိတယ်ဒီ series ဆိုလို့ရှိရင် area လောက်ပြီးတော့ sanskrit မှာ times လို့မယ်လောက်သွားတာရှိတယ်အဲ့မဟုတ်ဘူးနော်ပြောင်းပြန်ဖြစ်နေအဲ့ series က times လို့မယ်နဲ့ times တဲ့တော့ကို times လို့မယ်ပြောင်းလိုက်မယ် font size က36တဲ့36ပြောင်းလိုက်မယ် alignment center အဲ့ဒီမှာကိုက align ကို center လုပ်လိုက်မယ် bow italic လို့ပြောထားတယ် bow italic ဟုတ်ပြီနော်ပြီးလို့ချင်း single 00 single 00ဆိုတော့အဲ့ဒါဘယ်မှာလဲ format က paragraph ကိုသွားမယ်ပြီးတော့ single 00ဖြစ်နေဟုတ်ပြီနော် okay ကဲဒါဆိုလို့ချင်းကိုကဘာလုပ်မလဲအကုန်ပြီးသွားပြီဆိုရင်ကိုက okay နှိပ်မယ်ဒီမှာအကုန်ပြောရမှာလေးတစ်ခုရှိတယ်မင်းတို့ဒီမှာကြည့်လိုက်အခု style တစ်ထည့်ရတာလည်းဘာဖြစ်လဲတခါတည်းဒီ style က apply ဖြစ်သွားတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အဲ့ဒါဒီမှာဆက်ပြီးတော့ style တစ်ထည့်မယ်ဆိုလို့ရှိရင်မှားလိမ့်မယ်ဟုတ်ပြီဒီနောက်မှာမင်းတို့ queue site ကမယ်ဒီမှာဘာလုပ်ရမလဲဆိုတော့ style တစ်ခုလုံးကို normal ပြန်ပြောင်းမယ်ဟုတ်ပြီနော်ဒီမှာ style က gr select ဖြစ်နေရအောင်အဲ့ဒါ normal ပြန်ပြောင်းမှုပဲ normal ပြန်ပြောင်းပြီးတော့မှကိုတို့က style တစ်စောက်မယ်ဟုတ်ပြီနော်အခုတော့ gr title ကို select မှတ်ထားရင်ဘာဖြစ်မလဲဆိုတော့ style base မှာ gr title ဆိုပြီးဖြစ်နေမယ်ပြီးတော့ host style မှာထည့်ထားတဲ့ format တွေကအဲ့တော့ style တစ်မှာပြန်ပါလာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်တောက်လျှောက်ဆက်ပြီးမှားလိမ့်မယ်ဟုတ်ပြီနော်အဲ့တော့ကိုတို့ကဒီ title ကို normal ပြန်ပြောင်းဖို့က sorry style ကို normal ပြန်ပြောင်းဖို့ကအရင်ရေးကြည့်တယ်ကဲကြည့်ကြည့်အောင် gr subtitle တဲ့နော် gr subtitle ဟုတ်ပြီနော် series 18 right underline series 18 right underline ဟုတ်ပြီနော်ပြီးတော့ single 00 default ဆိုလို့ရှိရင် single 00ဖြစ်တာကိုသိတယ်အဲ့တော့ကိုက okay တက်နေလိုက်မယ်နော်ပြီးရင်ဘာပြန်လုပ်မလဲကိုက normal ပြန်နှိပ်လိုက်မယ် next time ကိုလုပ်ကြည့်အောင်
gr subhead. Okay, gr subhead. No. Serif 16 center underline italic. Serif 16 center underline italic. ဟုတ်ပြီနော်ဒီကောင်ကျတော့ဘာဖြစ်လဲ single 09ဖြစ်သွားပြီ space after က9နဲ့အဲ့တော့ကိုက format ကိုသွားမယ် paragraph ကိုသွားလိုက်ဒီမှာ space after ကဘာလဲ sorry 9ပြောင်းပြရမယ်ဟုတ်ပြီနော်ရော9ပြောင်းလိုက်ပြီ okay ဟင် okay နေလိုက် normal ပြန်နှိပ်မယ်ဟုတ်ပြီနော်နောက်တစ်ခုက gr body okay sans serif 11 justify name sans serif ဆိုတော့ area ထားလိုက်မယ်ဒီကောင်11 justify ကဒီကောင်ဟုတ်ပြီနော် justify ပြီးလို့ရှိရင်ဒီကောင် enhancement ကဘာပါလဲဘာမှမပါဘူးအဲ့ဒီတိုင်းမှာထားဒီမှာ space after က6အကုန်ပြီးသွားရင် okay နောက်တစ်ခုက gr bullet ဟုတ်ပြီနော်ဒီကောင်ကိုကို normal ပြန်နှိပ်မယ်လို့ရှိရင် bullet သွားကြည့်အောင် gr bullet format ကဘာလဲ serif 14 serif 14ဟုတ်ပြီ 3 centimeter indent from the left with hanging paragraph ဟုတ်ပြီနော်အဲ့ဒီကကိုလိုဗာသိပြီလေ paragraph သွားမယ်ဆိုတော့ကိုလိုသိပြီ okay သူကပြီးတော့ဘာလုပ်ခိုင်းလဲကြည့်ကြည့်အောင်3 centimeter indent from the left indentation 3 centimeter from the left ဆိုတော့ကိုကဒီမှာ3 centimeter လို့ရေးပြရမယ်ဟုတ်ပြီနော်ပြီးရင်သူကဘာပြောထားသေးလဲဆိုတော့ hanging paragraph လို့ပြောထားတယ်အဲ့တော့ special မှာကိုက hanging ပြောင်းပေးရမယ်ဟုတ်ပြီနော် okay ပြီးရင် enhancement မှာ all capital လို့ပြောထားတယ်ပြီးတော့ဒီ arrow shape bullet လို့ပြောထားတယ် all capital ဆိုတော့ကိုက font သွားမယ်ဘာလုပ်ပေးမလဲ all capital နှိပ်ပေးမယ်ဟုတ်ပြီနော်နောက်တစ်ခုကျ arrow shape bullet ဆိုတော့ bullet ဆိုတာဘာလဲ basically numbering ဟုတ်တယ်မလားအဲ့ numbering နဲ့ဝင်လိုက်မယ်ပြီးလို့ရှိရင်ဒီမှာ bullet ကိုသွားမယ် arrow shape လေးကိုကိုတို့ရွေးလိုက်မယ် okay နှိပ်လိုက်ဟုတ်ပြီနော်ဒီမှာ single 00ဆိုတော့ကိုတို့ကပြောင်းပေးဖို့လိုသေးလားမလိုတော့ဘူးနှိပ်လိုက် okay ဒါဆိုလို့ရှိရင်အကုန်ပြီးသွားပြီအကုန်ပြီးသွားရင်ကိုတို့ဘာပြန်လုပ်မလဲထုံးစံတိုင်း normal ကိုပြန်နှိပ်ပေးထားမယ်ဟုတ်ပြီနော် okay အကုန်ပြီးသွားပြီအကုန်ပြီးသွားတဲ့ခါမှာတော့ဘာလုပ်ခိုင်းထားလဲဆိုတော့ gr subhead ဆိုတာကို subhead ဆိုတာရဲ့ paragraph တာကိုကိုတို့က section ရခိုင်းတယ်ဟုတ်ပြီနော် subhead ဆိုဒီကောင်ထင်းတယ်နော် subhead ကိုဒီကောင် regulate ထောက်လို့ရတယ်ဒီကောင် regulate ထောက်လို့ရတယ်အဲ subhead ကို regulate ထောက်လိုက်ပြီးရင် modify နှိပ်လိုက်ပြီးလို့ရှိရင်ဒီ box ကြီးတစ်ခုလုံးကို section ရိုက်ပြီးလိုက်ဟုတ်ပြီနော် box တစ်ခုလုံး section ရိုက်ပြီးရမယ်နော်ကျောင်းသားတယောက်ကဒီကောင်လေးကိုပဲ section ရိုက်ထားတယ်အဲ့ဒါမရဘူးနော်ဒီတစ်ခုလုံး section ရိုက်ပြီးရမှာအဲ့ဒါမှအခုတော့ဒီ subhead ဆိုတာမသိမှာဟုတ်ပြီနော်အကုန်လုံး section ရိုက်ပြီးရမယ်section ရိုက်ပြီးရင်မလုပ်နဲ့အခုတို့ကဒီ evidence 2မှာအခုတို့သွားထားလိုက်မယ်ဟုတ်ပြီနော် okay အဲ့ပြီးတော့ဘာလုပ်ခိုင်းလဲဆိုတော့ display the custom style name as a list in a style manager organizer process control evidence that this style have been created name message style ကိုတော့ create လုပ်ပြီးသွားပြီဆိုတော့ကိုတော့ဘာလုပ်ပြရမလဲ evidence ပြပြရမယ်အဲ့တော့ဒီကောင်လေးကို screenshot ရိုက်ပြီးလိုက်လို့ရတယ်ဟုတ်ပြီနော်ဒါမှမဟုတ်မင်းတို့ကဒီကောင်ကို screenshot ရိုက်ပြီးလိုက်ရတယ်ချက်တောင်ရိုက်ပြီးလိုက်အဆင်ပြေတာကိုရိုက်ပြီးလိုက်ဟုတ်ပြီနော်ပြီးလို့ရှိရင် evidence ထဲမှာသွားထည့်မယ် okay ဟုတ်ပြီ at the start of the document enter the title graduate employment report start of the document မှာကို graduate employment report ဆိုတဲ့စာအုပ်ထည့်မယ်ဟုတ်ပြီနော်ဒီမှာပေါ့နော် start of the title ဆိုတော့အကွာ enter ခေါက်လိုက်မယ်ဒါမှလုံးဝအဆောက်ရသွားပြီ graduate employment report gr title sign ထည့်ပေးရမယ်ကိုလုံးကိုဘာလုပ်မလဲ gr title sign ထည့်လိုက်မယ်ဒီလိုပုံစံဖြစ်သွားပြီ okay ပြီးလို့ချင်း enter your name immediately after the step title edited by ဒီကောင်းနောက်မှာကိုနာမည်ကိုထည့်တဲ့ကိုနာမည်ထည့်ပေးလိုက် apply the gr subtitle style to this text ဒီကိုလုံးကိုဘာလုပ်ပြရမလဲ gr subtitle ဒီကောင်းထည့်နော်ဒါလေးထည့်ပေးလိုက်မယ် okay apply the gr body style
to the rest of the document ဟုတ်ပြီနော် rest of the document ဆိုတော့ဒီကောင်တွေပါအောင်မလားမပါတော့ဗျာဒီကောင်ကကို style ထည့်ပွား rest of the document ဆိုဒီကောင်တွေအကုန်လုံးကိုလိုဘာလုပ်ပြရမလဲ body style ထည့်ပြရမှာဟုတ်ပြီနော်နည်းနည်းချင်းဒီကိုလို body style ထည့်သွားမယ်အကုန်လုံးတိုင်းပြီး slide မှတ်တယ်နော်နည်းနည်းချင်းဒီ slide မှတ်သွားမယ်ပြီနော်လိုက်ကြည့်မယ်အကုန်လုံးအဆင်ပြေလားအကုန်လုံးအဆင်ပြေနော်အကုန်လုံး style ရသွားပြီ okay ဒါဆိုကိုလိုဆက်လုပ်ကြမယ် okay change the page layout so that the subheading scale gap and all the following text are displayed in two equally spaced columns with two similar spaces between the columns page layout ကိုပြောင်းခိုင်းတာဟုတ်ပြီနော် so the subheading scale gap ကစပြီးရောတဲ့ subheading scale gap ကစပြီးရောတဲ့ following text တွေအကုန်လုံးက column ခွဲခိုင်းတာအဲ့တော့ပထမ divide ပါသေးလားမပါတော့ဘူးတချို့လူတွေကတစ်ခါတည်းတန်းပြီးတော့အကုန်လုံးကို column ခွဲရတယ်အဲ့ဒါမှားရယ်နော်ဒီက column စခွဲရမှာလေဒီ scale gap ကစပြီးတော့ column ခွဲပြရမှာဟုတ်ပြီနော် column ခွဲမယ်ဆိုရင်ကိုယ်4ယောက်ကိုသွားမယ် column ကိုသွားမယ်ပြီးရင် more column ဆိုတော့နှိပ်မယ်ဘာပြောတာလဲtwo equally spaced column နဲ့2 column ဟုတ်ပြီနော်ပြီးတော့ဘာလုပ်ခိုင်းဆို2 cm spacing အဲ့တော့ spacing ကိုဘာလုပ်ပြင်လဲကိုက2 cm ဆိုပြောင်းပြင်မယ်ဒီမှာသိထားမှာ2လို့ရေးလို့မရအောင်နော်2ဆိုလို့ချင်း inch ဖြစ်သွားလိမ့်မယ် cm တော့ cm လို့ပြောရတဲ့ကြောင့်လို့ကို cm ရေးပြရမယ်ဟုတ်ပြီနော် okay နှိပ်လိုက်ဒီလိုပုံစံဖြစ်သွားလိမ့်မယ်Okay. Applying the GR bullet style to the list of items from communication to enthusiasm. Okay, that's what you dig on about it. The bullet point you value kind of let what so the bullet style out here. I will find the A subheading in a document and applying GR style to each one. A deal subheading you shall we go to Balu style it here. subheading ထည့်တာမှားလို့ရှိရင်အမှတ်မရဘူးเนาะရှစ်ခုလုံးမှန်တော့မှမှတ်ရတာ3ခုရှိပြီပြီးတော့ဒီမှာ4ခု subheading ကဘာလဲဆိုတော့ကိုယ့်ကောခေါင်းသုံးရတာပေါ့เนาะဒီလိုခေါင်းဆက်ပုံစံလေးဖြစ်နေ6ခု9ခုပြီးတော့ဒီမှာဗာလဲ10ခုမြောက်ရှိမယ်ဟုတ်ပြီနော် okay ဒါဆိုအကုန်လုံးပြီးသွားပြီ using the data from J218 scale.csv create a vertical bar chart to show the scale shortage vacancy by percentage only အဲ့တော့ကိုတို့ကဒီ file လေးကိုတော့ဖွင့်ပေးရမယ် okay ကြည့်ကြအောင် okay မေကွန်းကဘာပြောထားလဲဆိုတော့ vertical bar chart เนาะ vertical bar chart သုံးခြင်းတယ် bar chart မှာကိုတို့ horizontal bar chart မဟုတ် vertical bar chart လောက်ခိုင်းတာပြီးဘာပြခိုင်းလဲဆိုတော့ scale shortage vacancy by percentage only scale shortage vacancy ဟုတ်ပြီအဲ့တော့ vacancy ကို scale shortage ပြခိုင်းတယ်ဟုတ်ပြီနော် by percentage only by percentage only ဆိုတော့ကိုတို့ကဒီလေရဟာတွေပါအောင်မလားမပါတော့ဘူးဟုတ်ပြီနော်အဲ့တော့လိုရတဲ့ဟာတွေပဲကိုတို့ကမလုပ်ပြရမလဲဆက်လက်မှတ်ပြရမယ်ဒီကောင်ရကိုတို့လိုလားမလိုဘူးဟုတ်ပြီနော်ဒီကောင်တိုက်တယ်ကိုယ့်ဘာကိုပြရဟုတ်တယ်မလားကိုတို့ကလိုချင်တဲ့ data ကိုတို့ဇာတ်သောင်းမဲ့ data ကိုပဲကိုတို့ထည့်ပြရမယ်ဒါဆိုကိုတို့သိတာကို scale လုပ်မယ်ကွာဟုတ်တယ်မလားဒီ total ဆိုတာ scale နဲ့ဆိုင်တာမဆိုင်ဟုတ်တယ်မ total ဆိုတော့ entity ဟုတ်ပြီနော်အဲ့တော့ total ဆက်လက်မှတ်ဘူးပြီးလို့ချင်းကိုတို့က percent ကိုဆက်လက်မှတ်ပြရမယ်ဟုတ်ပြီနော်ဒါကို control ပြီးဆက်လက်မှတ်ပါနော်ဒီ vacancy ကိုဆက်လက်မှတ်ပဲဘာလို့ဆိုတော့မေကွန်းက vacancy ကိုဘာပြောတာလဲ percentage အနေနဲ့ပဲပြခိုင်းတာမလို့ဟုတ်ပြီနော် okay အဲ့ဒါပြီးသွားလို့ချင်းကိုတို့ဘာလုပ်မလဲ insert ကိုတော့ပြီးလို့ချင်းဘာချလုပ်ပြရမလဲ vertical ချဒီလိုပုံစံမျိုးလေးလုပ်ပြရမယ်ဟုတ်ပြီနော် vertical ဘာချဆိုရတော့တခြားကိုတို့ချတွေလုပ်လို့မရပန်ချလုပ်လို့မရဘူး horizontal ဘာချလုပ်လို့မရဟုတ်ပြီနော်သူက vertical ဆိုရတော့ကိုတို့ vertical ဘာချလုပ်ပြရမယ် types of scale in short supply နော်ဒီချကို label ထည့်ပြရမယ် types of scale in short supply နဲ့နော် type of scale in short supply ဟုတ်ပြီနော်အခုတော့ဘယ်လိုထည့်လို့ရသေးလဲဆိုတော့ကိုတို့ကဒီ HR11 ကနေပြီးတော့တိုက်တယ်ဆိုပြီးတော့ sorry ချတိုက်တယ်ဆိုပြီးတော့သွားထည့်လို့ရတယ်နော် okay ပြီးတော့ format the value access to display a maximum value of 0.48 and increment of 0.06
assets ကနှစ်ခုရှိတယ်ဒီကောင် category assets category ဆိုတာဒီ data တွေကဘယ် category မှာရှိရလဲဘယ် genre တွေမှာရှိရလဲဘယ် type တွေလဲဆိုတာကိုပြောပြပေးတာဟုတ်ပြီနော်အထူးသဖြင့်တော့စာတွေပေါ့နောက်တစ်ခုက value assets ဆိုတာရှိတယ်ဒီ category က value ဘယ်လောက်ရှိရတော့ပြပေးတာအဲ့တော့ဒါက value assets ဟုတ်ပြီနော် so for the value assets to display a maximum value of 0.48 okay maximum value ကိုက 0.48 ပြစေချင်တယ်တဲ့အခုက maximum value ကဘယ်လောက်ဖြစ်နေ50ဖြစ်နေတယ်ဟုတ်ပြီနော်အခုက 0.48 ပြချင်တာဒီ 50% နဲ့ဟိုက 0.5 နဲ့အတူတူပဲเนาะဘာလို့ဆိုတော့1ဆိုလို့ချင်းဘာဖြစ်တော့100ရာခိုင်နှုန်းဖြစ်သွားပြီဟုတ်တယ်မလားအဲ့တော့ 0.5 ဆိုတာ 50% ပဲဟုတ်ပြီနော်အဲ့တော့အခုတော့ဒီကောင် format လုပ်ချင်တဲ့အတွက်ဒီကောင်ကို right click ထောက်မယ်ပြီးလို့ရှိရင် format access ဆိုတာကိုနေပြီ okay maximum 0.5 ဖြစ်နေတယ်အဲ့ဒါကိုကိုတို့ဘာလုပ်မလဲ 0.48 ကြောင်းမယ် sorry 48ကြောင်းလိုက်မယ်နောက်တစ်ခုကကျတော့ increment က 0.06 တဲ့အခုကျတော့ဘာဖြစ်နေလဲ increment က 0.05 ဖြစ်နေ increment ဆိုတာဒီကနေတစ်ဆင့်ဘယ်လောက်တိုးသွားလိုက်ပြောတာအခုတော့5ခုစီတိုးသွားတွေ့လား -2 -1 0 1 2 3 3ကနေပြီးတော့4 5 6 9 8 5ခု5စီတိုးသွားတယ်အဲ့တော့ကိုကမလို့ချင်ကိုကဘယ်လောက်ထိတိုးချင်တာလဲ 0.06 6ခု6စီတိုးသွားချင်တာဟုတ်ပြီနော်အဲ့တော့ကိုက 0.06 ဆိုပြီးတော့ major ကိုပြောင်းပေးရတယ်ဟုတ်ပြီနော်အဲ့ဆိုလို့ရှိရင်အကုန်လုံးပြီးသွားပြီဟုတ်ပြီနော်ဒီလိုပုံစံမျိုးလေးထွက်လာလိမ့်မယ် display data labels about each bar တဲ့ data label ထည့်ပေးရမယ် HR11 ကိုသွားပြီးတော့ data label ဆိုတာကိုနှိပ်ပေးလိုက် above each bar ဘားတွေအပေါ်မှာလို့ပြောထားတဲ့အတွက်ကြောင့်မလို့အပေါ်မှာဖြစ်နေတဲ့ဟာလေးကိုယူပေးရမယ်ဒီကောင်လေးပေါ့ဒီမှာအပေါ်မှာဖြစ်နေတဲ့ဟာလေးကိုယူပေးရမယ်ဟုတ်ပြီနော် do not display legend မပါပါစေနဲ့ legend ပါလား legend မပါဘူးဟုတ်ပြီနော်โอเคဟုတ်ပြီပြီးလို့ချင်းဒီ chart ကိုဘာလုပ်ခိုင်းလဲဆိုတော့ scale as being short supply ဆိုတဲ့စာပိုက်ကနောက်မှာသွားပြီးတော့ insert လုပ်ပြရမယ်ဟုတ်ပြီနော်အဲ့တော့ဒီ chart ကိုဘာလုပ်နိုင်မလဲ select မှတ်လိုက်မယ်ပြီးရင်ကိုက copy ကူးလိုက်မယ် control C ဒါမှမဟုတ် right click ထောက်ပြီးတော့ copy ကူးလို့ရတယ်ဟုတ်ပြီနော်ပြီးရင်ကိုတို့ကဒီ report ကိုပြန်သွားကြရအောင် okay မေကွာဘာပြောထားလဲဆိုတော့ scale as being in short supply ဆိုတဲ့စာရင်းနောက်မှာတဲ့အခုကဒီမှာလိုက်မရှာကြည့်ဘူးလိုက်ရှာရင်စာရင်းအများကြီးပဲတခုကြီးလိုက်ဖက်ကောင်သိအစီအစဉ်ဟုတ်တယ်မလားဟောဒီမှာရှိရနော် follow scale as being in short supply ဒါပေမဲ့ကိုကတခါကျရင်ရှာလို့ခက်တာမျိုးရှိရဟုတ်ပြီနော်အဲ့ဒါဆိုရင်ဘာလုပ်လို့ရလဲဆိုတော့ control F ကိုနှိပ်လိုက်နော်ဒီဗီဒီယိုလေးမှာထွက်လာလိမ့်မယ်ဒီစာရေးထွက်လာလိမ့်မယ်အဲ့မှာကိုလိုလိုချင်တဲ့စာလေးကိုရိုက်ထည့်လို့ရတယ်ဥပမာဆိုရင် scale in short supply တွေ့ရနော် business အဲ့စာကဒီ document ဘယ်နှမှာရှိတော့ကိုလိုပြပြီးတယ်အဲ့မှာကိုတို့ကနေပြီးတော့သူထည့်ခိုင်းတယ်ချလေးသွားထည့်ပြီးလို့ရတယ်ဒီကနေသွားရှာလိုက်ရတယ်ဒီကနေပြီးတော့ find file တို့ရိုက်လိုက်ပြီးလို့ရှိရင်ဒီကောင်လေးပေါ်လာလိမ့်မယ်ဟုတ်ပြီနော် control F နဲ့လည်းရတယ်ကြိုက်လို့သွား okay ဒါဆိုကိုတို့ဘာလုပ်မလဲဆိုတော့စောစောချလေးကို copy ကူးမယ် copy ကူးပြီးဘာလုပ်မလဲဒီနားလေးမှာထည့်ပေးမယ် save ဖြစ်အောင်လို့များသောအားဖြင့်တော့ဟိုက enter ခောက်လိုက်ပြီးလို့ရှိရင်ထည့်ပေးတာအကောင်းဆုံးပဲဟုတ်ပြီနော်ဒီလိုပုံစံဖြစ်သွားလိမ့်မယ် okay import the image j218 volunteer.jpg and place this below the subheading volunteer project ရဲ့အောက်မှာဒီဓာတ်ပုံလေးထည့်ခိုင်းတယ် volunteer project ကဘယ်ကောင်ဒီကောင်တော့အောက်မှာဆိုတော့ကိုက enter ခောက်လိုက်မယ်ဒီမှာဟုတ်ပြီနော်ကဲသူထည့်ခိုင်းတဲ့ဓာတ်ပုံလေးလိုက်ရှာကြည့်အောင်ဘယ်နားမှာလဲဒီကောင်ပေါ့ insert ဓာတ်ပုံရသွားပြီဟုတ်ပြီနော်ဒီကောင်ဘာလုပ်ခိုင်းလဲဆိုတော့ 22.5 cm width resize လုပ်ပေးရမယ်เนาะ aspect ratio maintain right click ထောက်format picture sorry format picture မဟုတ်ဘူးကွာ see size and position okay 2.5 cm wide width က 2.5 cm အဲ့တော့ကိုက 2.5 cm တော့ပြောင်းနိုင်မယ်မင်းနော်တော့ပြောထားသည် aspect ratio maintain နဲ့အဲ့တော့ aspect ratio lock လုပ်ထားတယ်မှန်နဲ့ဒါ okay ဒါဆိုရင် okay နေလိုက်ပေးသွားပြီဟုတ်ပြီနော် is aligned to the top left margin and top the paragraph starting many employer favor application အဲ့တော့တော့ပြောထားတယ်ဘယ်ဘက်ချမ်းမှာ left line လောက်ထားပါတယ်ပြီးလို့ရှိရင် top of the paragraph starting with many employer favor applicant ဒီကောင်းရဲ့အပေါ်မှာဖြစ်ကြမယ် left line အဲ့တော့ကိုဘာလုပ်မလဲဓာတ်ပုံလေးကိုနှိပ်တာပြီးလို့ရှိရင်ကိုက left line လေးနှိပ်လိုက်မယ်ဆိုရင်ဘယ်ဘက်ချမ်းကိုရောက်သွားပြီဟုတ်ပြီနော် the text wrap around the image ဟုတ်ပြီနော် text က
ဒီကောင်ကိုဘယ်လိုပြောသူ့ရဲ့ B နဲ့မှာပတ်ပတ်လေပြည့်သွားမယ်ပေါ့အဲ့ဒါဆိုကိုဘာလို့မလဲဆို right click ထောက်မယ်ပြီးလို့ရှိရင်ဒီမှာ vertex ဆိုတာနေပြီမယ်ဟုတ်ပြီနော်ဒီကောင်လေးကိုနှိပ်လိုက်ရတယ်ကိစ္စမရှိ vertex ပြီးလို့ရှိရင်ကိုတော့ square သုံးရမယ်ကဲဘာဖြစ်သွားပြီလဲ text က red ဖြစ်သွားပြီဟုတ်ပြီနော်နည်းနည်းကြည့်လို့ကောင်လုပ်ပြီးလဲပေါ့ okay ဟုတ်ပြီနော် okay format the paragraph that start with a workout with indicate ဒီ paragraph တစ်ခုက workout with indicate ဆိုတဲ့စာနဲ့စတဲ့ paragraph ကို format လုပ်ခိုင်းတယ် workout with indicate เนาะကိုဒီကရှာလိုက်မယ် workout with ဘယ်နာမှာလဲဒီစာဘက်ကိုပြောတာပေါ့ format the paragraph ဆိုဒီ paragraph တစ်ခုပဲပြောတာတခြားသူတွေကဘာဖြစ်လဲဒီ paragraph တွေအကုန်လုံး select မှတ်သွားတယ် select မှတ်ပြီး format လုပ်သွားတယ်မဟုတ်ဘူးเนาะ paragraph တစ်ခုလေးပဲပြောတော့ကြောင့်လို့အဲ့ paragraph တစ်ခုပဲ select မှတ်ကြမယ်တော့ဘာလို့လဲဆိုတော့ is intended by two sim that from both and left and right margins ဘယ်ဘက်ချောင်းညာဘက်ချောင်းက two sim နဲ့ indentation လုပ်ခြင်း okay ဘာလို့မလဲဆိုတော့ right click ထောက်ပြီးလို့ရှိရင်ကိုတို့ဒီ paragraph ဆိုတော့နှိပ်ပြရမယ်ဒါမှမဟုတ်ကိုတို့ကဒီ paragraph ကိုနှိပ်လိုက်ရတယ်ဟုတ်နော်ကြာတာနှိပ်ရတယ် okay ဘာပြောထားလဲဆိုတော့2 cm both left and right ဆိုတော့ indentation က2 cm left ကို right ကို okay ဘာဖြစ်သွားပြီလဲ internet ဖြစ်သွားပြီနော်ညာဘက်ချောင်းဘယ်ဘက်ချောင်းပြီးတော့ဘာလုပ်ခိုင်းလဲဆိုတော့ display ရဲ့ external 3 to 4 point black border ထည့်ခိုင်းတယ် border ထည့်ခိုင်းတဲ့အတွက်ကြောင့်လို့ကိုတို့ဘာလုပ်မလဲဒီမှာ border ထည့်ရမယ်နော် all border ဖြစ်မလား all border မဖြစ်ဟုတ်တယ်မလားကိုတို့ outside border ပဲဒီအပြင်ကပဲကိုတို့ border ခတ်ချင်တာမလို့ outside border ကိုနှိပ်လိုက်အဲ့ border မှာသူက3 to 4 point နဲ့ border ကိုကြီးကျင်တယ်ကွာ border ဟိုအရင်သေးနေတယ်အဲ့တော့ကိုဘာလုပ်မလဲဆိုတော့ဒီကောင်ပြန်သွားအောက်မှာ border shading ဆိုတာရှိရ border shading ကိုနှိပ်လိုက်ဟုတ်ပြီနော်ဒီမှာ width ကိုကတော့3 to 4 3နဲ့ 4ကြား3နဲ့ 4ကြားတော့ဘယ်ကောင်ဆင်ပြီမလဲ3ဆင်ပြီဟုတ်တယ်3နဲ့ 4နဲ့ကြားမှာရှိရတဲ့အတွက်3ဆင်ပြီအဲ့တော့3ဆိုပြီးယူလိုက်မယ်ပြီးလို့ချင်းတော့ဘာပြောတာသေးလဲဆိုတော့ light gray shading နဲ့10 to 25% နဲ့ okay အဲ့တော့ shading နဲ့တော့အရောင်ကို10 to 25% ဆိုတော့ဒီကောင်ခဏ percentage ထွက်လာတွေ့လား35 25ဒီကောင်လေးဆင်ပြီလားဟုတ်ပြီနော်အဲ့တော့အကိုနှိပ်လိုက်မယ်10 to 25ဆိုတော့25ကအဆင်ပြီတယ် okay ဟုတ်ပြီနောက်ဆုံးအနေနဲ့ကိုဘာလုပ်ကြမလဲ spell check and proofread the document ကို spell check လုပ်ရမယ်ပြီးတော့ review ကိုသွားပြီးတော့ AB spelling and grammar မှာ spell check လုပ်ရမယ် yes နော် change ဒါ spell check ကိုပြီးသွားပြီ make sure that list chart and paragraph without the border no space over 2 column page there are no window often there are no blank page the half size space between all items ကိုစမ်းbasically ဘာလို့ခိုင်းတော့ကိုတို့ဒီ document တစ်ခုလုံးပြန်ပြီးတော့စစ်ခိုင်းတာပေါ့မှန်လားမှားလားဟုတ်ပြီနော်နောက်ပြီးတော့ဒီ paragraph တွေကနှစ်ခုကွဲနေလားနောက်ပြီးတော့ window often တွေရှိလားဒီ chart ကနှစ်ဖက်ပြည့်နေလားအဲ့လိုမျိုးစစ်ခိုင်းတာပေါ့အခု chart ကအဆင်ပြေလားအဆင်ပြေဟုတ်တယ်မလားဒီကောင်ကြီးအဆင်ပြေလား window often ဖြစ်နေတွေ့လားဒီကောင်ကြီးဖြစ်နေအဲ့တော့ကိုဘာလုပ်မလဲ window often ဖြစ်တော့ဒီရှင်းမှာကို enter ခောက်လိုက်မယ်ဒီလိုပုံစံဖြစ်သွားပြီအဆင်ပြေလားအဆင်ပြေတယ်အဆင်ပြေလားအဆင်ပြေလားအဆင်ပြေတယ်အကုန်လုံးအဆင်ပြေတယ်ဟုတ်ပြီဒါတော့အကုန်လုံးအဆင်ပြေရနော် save the document using the same file name and format using step 1 file ကို save လုပ်ခိုင်းတာတော့ကို file save တဲ့ icon လေးကိုနှိပ်ပြလိုက်အောင်ပဲ save ဖြစ်သွားပြီဟုတ်ပြီနော်အခု recommend လုပ်တာကတကယ်စောင့်ရဆိုလို့ရှိရင်မင်းတို့ကနောက်ဆုံးထိမစောင့်နဲ့ဟုတ်ပြီနော်ဟို9မိနစ်5မိနစ်လောက် save လုပ်ပြီးသွားဟုတ်ပြီနော်အဲ့ဒါမှတစ်ခါကျ error တက်ပြီးတော့ကွာပြီးလို့ရှိရင်အကုန်စပြန်လို့ကမျိုးဖြစ်သွားနိုင်တယ်အဲ့ဒါကြောင့်ဂျားထဲမှာ3မိနစ်တောင်မှ5မိနစ်လောက်ခြားခြားပြီးတော့ save လုပ်သွားပြီဟုတ်ပြီနော်အကုန်လုံး PhD စောင့်နေ okay နောက်ဆုံးကဘာလုပ်ခိုင်းလဲဆိုတော့ print the document print ထုတ်ခိုင်းတာရယ်ပြီး print ထုတ်မယ် file ကိုသွားမယ် print ကိုနှိပ် Microsoft printer က Microsoft print PDF ဆိုတာယူမယ်ဆောင်းဝါးကမှဆိုလို့ရှိရင်သူတို့ပေးထားတဲ့ printer ကိုရှာပေးရမယ်ဟုတ်ပြီနော် okay ပြီးလို့ရှိရင်ကိုတို့ဘာလုပ်မလဲဆိုတော့ print ထုတ်မယ်အော်ဒီ source file နဲ့ပါပဲကိုက print ကိုသွားထားလိုက်မယ်ကိုက print print out 1ဆိုပြီးတော့ကိုနာမည်ပေးလိုက်မယ်မင်းနော်ဒီမှာအဖြစ်သွားပြီလေရသွားပြီဟုတ်ပြီနော်အကုန်လုံးပြီးသွားပြီဟုတ်ပြီနော်